Hi, alo me, ဒီဗီဒီယိုလေးကတော့ဘိုးအဆေးဝါးကိုဘုံကျဲလိုက်လို့ဒီတိတ်သွားပြီလို့ပြောထားတယ်ဒီဘောမရက်ွက်ပေါ့နော် lobby channel မှာသတင်းဖြန့်နေတဲ့ဒီဇော်ဘုံရဲ့ဗီဒီယိုဖိုင်လေးရဲ့နောက်မှာဒီဘိုးအဆေးဝါးကဘုံကျဲမှုဓာတ်နဲ့ဘယ်လိုမျိုးလွတ်မြောက်လာလဲဘသူတွေကသူ့ကိုလက်တော့ချတာလဲနောက်ကြောက်ကဘသူဓာတ်နဲ့ထိုးတာလဲဆိုတာနာမည်နဲ့တကွဖော်ပြထားတယ်အော်စီမာနမ်မိုးရဲ့ဗီဒီယိုဖိုင်ကိုကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့စကားအများကြီးမပြောတော့ဘဲနဲ့သွားကြည့်လာနော်အရင်ဆုံး lobby channel မှာဖြန့်နေတယ်ပေါ့နော်ဒီဘိုးအဆေးဝါးတိတ်သွားပြီဆိုတော့ပြောတယ်ဇော်ဘုံရဲ့ဗီဒီယိုချက်ကြည့်လာနော်ဒီတကအဲဆေးဝါတကယ်တည်သွားပြီပေါ့လားဟဲ့ရေဘော်တေုတ်ကြီးရတဲ့မျက်နာပဲကြံ့နေတဲ့ဖွာလန့်ကျဲသွားတာတော်တော်ပြောနေကြဟုတ်မှာမနေ့တည်းကပြောချင်တာနော်ဝါဇူလာပြိဗုဒ္ဓဂေါတမမြတ်စွာဘုရားရှင်ကိုရမြတ်ကြီးရဲ့ဓမ္မစัจ จတရားပေါက်ခဲရနော်လူတီဖို့လူတက်ဖို့တွေပြောနေမှာနောက်ကနေဘာသာရေးလို့တော့ဘာလို့နော်ဟုတ်ပြီသူ့ပြီးတော့ဒီလောက်ပါပြီနော်ဒါကတော့သူတို့ဘက်က channel တွေကသူတို့ရဲ့ဒီ lobby ဘက်ကဖြန့်နေတဲ့သတင်းဖြစ်ပါတယ်နော်ဒါပေမဲ့ဘွေစီဝါဘယ်လိုမျိုးလွတ်မြောက်လာလဲဘယ်သူတွေလက်တော့ချလဲဆိုပြောထားတဲ့ number 1 beautiful fan လောက်တစ်ချက်ကြည့်လာအောင်နော်ဒီကြိုက်မရောမအလားဘုံကျဲလာတဲ့ကိစ္စဘိုးအဆေးဝါကိုသေစေခြင်းတဲ့သူကမအလားအဖွဲတော်မှမကဘူးနော်ကိုလူပဲသူ့လူကိုပဲသားတွေအများကြီးပဲဘိုးအဆေးဝါကိုသေစေခြင်းတဲ့ကျင်းလိုက်လို့စင်တော်လိုင်းသမားပဲကျင်းလိုက်လို့စင်နိုင်ငံရေးသမားပဲကျင်းလိုက်လို့စင်တင်းသမားပြီလို့ထောက်ဖို့လို့လို့တင်းသမားလို့လို့ဘိုးအဆေးဝါကိုတေးစေခြင်းနေပြီလို့ဘိုးအဆေးဝါမတေးလို့သူတို့စိုက်တွေပြက်နေတယ်သူတို့အကောက်တိုင်းကိုမှမပြမယ်လိုက်ပေးတဲ့သူလားခေါ်မေးပေးတဲ့သူလားတင်းသမားရောင်ရောင်ပါရောင်ကိုရဲ့မျက်နှာအစ်တော်မှတင်ပြမရတဲ့ကောင်တွေပေါ့နော်ဘိုးအဆေးဝါကဒလန်းလို့ဆွဆွနေတဲ့နော်ဘိုးအဆေးကမသိလို့စိတ်ချမ်းသာရမှာမဟုတ်ဘူးစိတ်မချမ်းသာဘူးမကြည်နပ်ဘူးအဆေးဝါကမသိလို့အဆေးဝါကဒလန်ဖြစ်တယ်တဲ့အဲ့ဒီပြောတဲ့သူကမအားလားလူဘက်ကမဟုတ်ဘူးနော်စစ်ခွေးဘက်ကလူမဟုတ်နော်ကိုဘက်ကလူပြီတော့အဆေးဝါမသိလို့သူတို့မကြည်နပ်ဘူးဘသူတွေပါလဲဘသူအကောက်တွေပါလဲဆိုတာမမို့အကလုံးပြမှာမမိုးဒီအမန်တရားပြောပြီးဆိုရင်မမိုးဘယ်သူမျက်နှာမှမထောက်ဘူးငါထောက်ပြတဲ့အမန်တရားကငါသိဖူးတဲ့သူလားငါခင်ဖူးတဲ့သူလားငါယုံကြည်ဖူးတဲ့သူလားမင်းရရတိချက်ကမမှန်မကန်လို့ရှိရင်မင်းပြောတဲ့စကလုံးတိုင်းမင်းဆွဆွတဲ့စကလုံးတိုင်းတက်တေထောက်ထားမရှိလို့ရှိရင်ငါစော့မှာငါနဲ့လာပြီးတော့မကစားနဲ့အဲ့ဒီဘွဲဆေးဝါးကိုတိုက်ခိုက်တဲ့သူဘွဲဆေးဝါးမသေးတာမချင်မနာတဲ့လူလဲမမိုးနဲ့လည်းစကားပြောပြီးပြောပြတဲ့ဘာတွေဖြစ်လဲတိုက်ပွဲထဲမှာဘွေအဆေးဝါဘာကြောင့်မသေးတာလဲဘာကြောင့် तू မလာကျဲလိုက်တဲ့ဘုံထဲမှာ तू မပါသွားတာလဲအကောင်လုံးပြောပြကုန်ပြီဒါပေမဲ့မချင်မနာဖြစ်နေသေးတယ်ဒလန်လို့ဆွဆွဲသေးတယ်ဒလန်လို့လဲဆွဆွဲသေးတယ်ဘွေအဆေးဝါလို့သွားတာကိုဟာတော့ရဲကိုစိတ်ပြဲတယ်ပြီလို့ဘွေအဆေးဝါလို့သွားတာလို့သွားတာကင်းသွားတာကိုလို့မြောက်သွားတာပေါ့နော်အဲ့ဒီဘုံနဲ့သူလုံးဝမဟဲပြီဘူးလို့ဘသူတွေပါလဲဆိုတာမမောကလုံးသူရဲ့တရားဝင်အကောက်ကလုံးချပြမှာငါချပြမှာနော်ငါချပြမှာငါဒီညပွဲကြမယ်ငါတတိမပြောဘူးဒီညဒီကိစ္စနဲ့ပဲငါပြောမယ်ငါပြောပြီးဆိုရင်ဘသူတွေဆက်ပြီးတော့ဖတ်မလဲအဆေးဝါအဆေးဝါကိုဘသူတွေဆက်ပြီးတော့စော်ကားမလဲဆိုတာဆက်ပြီးတော့တင်ခဲ့မိတို့နာမည်ကြော်ခြင်းနဲ့မိတို့နာမည်ကြီးခြင်းနဲ့မိတို့တွေကဘာကောင်လဲဆိုတာငါကလုံးချပြမှာငါသားတောင်းလာပြောမလို့နဲ့ငါပုတ်ကိုဆွဲလို့မဟုတ်ဘူးနော်အဲ့ဒီနေရာထဲမှာ SAW လာဘယ် PDF ပုံမစို့မသေးသွားလို့သူများနဲ့တူတူမသေးလို့သူများနဲ့တူတူမကြလို့ तू ကဒလန်ဖြစ်သွားတယ်ဆိုတာပြောတဲ့ဘက်ထားဘူးစင်အေးအရင်တော့ NUG တို့အစည်းအဝေးတက်တယ်ဥယျာဉ်မှလွတ်သွားတယ်ဥယျာဉ်မှဒလန်လို့ပြောလို့ SAW ဥယျာဉ်အဲ့လိုမျိုးဆိုရင်ဥယျာဉ်မှလည်းဒလန်ပဲပေါ့ဟုတ်လားမသေးတာနည်းနည်းပဲ SAW လည်းမသေးတာနည်းနည်းပဲ SAW ကကားအစောက်ကြီးမမောင်းလို့ရှိရင်ကားအစောက်ပြတ်တက်ကြီး तू မမောင်းလို့ရှိရင် तू လည်းတေတာကြပြီ Okay BGL လို့ NCA လို့ DKBA လို့ကျေးစား तू ပြ तू ဖြစ်လို့ရှိရင်ကားအကောင်းစား तू ဝယ်လို့ရှိရင်အစည်းအဝေးခန့်မှာ तू ရောက်တော့ तू လည်းတေတာကြပြီเนาะအေးမမပြောတာမားနေတေစရာမလိုဘူးမြောင်းလိုက်ဘုံလာကျေးစားမလိုဘူးအဲ့ဒီဝါတာကျေးစားပွဲစားလူရောက်မှာဖြစ်လို့ရှိရင်တစ္ဆာဘောလောက်ကောင်ဖြစ်လို့ရှိရင်တာတာမတိုက်ဘူးအမျိုးပေါ်ပြည်သူပေါ်တော်လန်ရေးပေါ်တစ္ဆာမရှိလို့ရှိရင်
ဘယ်မဲ့ဟာစီတဲ့နေရာမှာဘုံလာကျဲမှာမဟုတ်ဘူးအဲ့ဒါငါယုံကြည်တယ်ငါအပြည့်ဝယုံကြည်တယ်သိရှင်တဲ့ပြည်သူတွေများချဲပေးအစေဝါကိုဒလန်လို့ဆွဆွဲတဲ့သူနဲ့အသားတုံတော့မွာပြောချင်တာမမွာစီကန်တဲ့လေဘာမို့မမွာဘယ်လိုမလဲတနစ်ဆိုရင်တစ်ခါမမို့တနစ်ဆိုရင်တစ်ခါပုံမှန်ဒါမှမဟုတ်လေမမွာအော်ဒေါ်သာထွက်တိုင်းကွာလိုင်းတက်ပြီးတော့ဆဲမယ်ဆိုမယ်လိုင်းဒေါ်သာထွက်တိုင်းဘာတွေဟိုတင်ချင်တဲ့ဒီချိန်မမို့မလုပ်ဘူးနော်မမွာစုထားတယ်စုထားတယ်စုထားတယ်တညာဆိုရင်မမို့ဘာတွေပြောမယ်ဆိုမမွာတက်တေထောက်ထားနေအကလုံးချပြတ်အကောင့်နော်မနွေဦးမေအကောင့်နော်နောက်ပြီးတော့ smiling လေးသိကြနေနော်အဲ့ဒီမနွေဦးမေအကောင့်ဆိုတဲ့ကောင်မက smiling လေးအကောင့်ပြီးတော့ဘယ် PDA နဲ့မဆိုသူအကောင့်လုံးသူငယ်ချင်းလိုက်ပြီးတော့ဖြစ်တယ် PDA ဘူလာ PDA အောက်က PDA တွေလားစိတ်တဲ့တင်းအားလုံးသူလိုက်ပြီးတော့ရနိုင်တောင်းနောက်ပြီးတော့လူတယောက်ကိုမကျင်တတ်လို့ရှိရင်နာမည်ပြတ်သွားအောင်သူကစူးစမ်းတယ်ဒါပေမဲ့သူရကောက်တရားလူတွေတက်ပြီးတော့မတွေးပါဘူးနော်မမိုးကိုသူနဲ့သူမမိုးကိုလာပြီးတော့ခြိကားတော့လည်းမမိုးစီမသူတင်းနေပို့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 တဲ့မမိုးစီမတစ်ခါမှအတန်တွေမပို့ဘူးပြီတော့နော်မနေ့တုန်းကသူ့အကြောင်းသူများလိုက်ပြီးတော့စုံစမ်းတဲ့အချိန်မှာပဲမမိုးရဲ့ဖုန်းကိုသူမမိုးကဖုန်းဆက်လိုက်တယ်လေသူမကန်လို့လေမရတော့ဘူးလေတခြား PDF ပို့လေလဲသူ့ကိုဖုံးဆက်တယ်သူမကန်ဘူးဟို PDF လည်းဖုံးဆက်သူမကန်သူဘာမှမကန်ဘူးအဲ့တော့ तू က main လေးလာယောက်ျားလေးလာကိုမသိဘူးဒါမဲ့တခုကတော့ तू ကလေဘယ်စစ်ချောင်းပါတတင်းမဆို तू ကလုံးသိတယ်ဒီစစ်ချောင်းဒီလိုဒီလိုဒီလိုအကောင်လုံးသိတယ်တတင်းလေအားလုံး तू လိုက်နိုင်ပြီလား तू ကလုံးသိတယ်နောက်ဆိုတော့ဘိုးအက်စေဝါကဒလန်လို့ तू ပြောလိုက်တဲ့အချိန်မှာဟာအက်စေဝါစစ်ချောင်းထဲမှာ PDF အရောက်ပေါင်းများစွာရှိတယ်အဲ့ဒီအစည်းအဝေးပွဲထဲမှာလည်း PDF အဖွဲ့ပေါင်းများစွာရှိတယ်အဲ့ဒီဒလန်ကိုသူဆွဆွဲမယ်ဆိုရင် SAW လက်အောက်က PDL လား SAW ဘေးနာကကရင်ဘယ်ကရင်စစ်သားမဆုံးတော့ဘယ်အဖွဲ့စီမဆို KNDO လား KNYA လားသူ့နာမှာစီတဲ့ DKBA တွေလားသူဆွဆွဲလိုက်ပေါ့တယောက်တယောက်ဟုတ်လားဟာသူပြောတာ SAW ကမစီလို့ SAW ကမလာဘူးတဲ့အစီအဲ့ဒီအစီဝေးတွေမှာ SAW ကဒလန်ဖြစ်တယ်တဲ့အခုစစ်ခွေဘက်ကလည်းမဟာလာဘက်ကလည်းပြောတယ်မဟာလာကဒလန်ဖြစ်ဖို့များတယ်အခုလည်းဒီဗလဲစဆောင်သားတဲ့တချို့အဖွဲ့တွေရဲ့လူတွေလည်းသူလည်းပြောတာပေါ့ပြည်သူတွေလည်းသူ့ကိုပြောတာပေါ့ SAW တလန်ဖြစ်ဖို့များတယ်လေအဲ့ဒီသူများရဲ့စကားကိုသူယုံပြီးတော့အဲ့ဆိုမျိုးဆိုရင်ဒီကောင်မငမမုံနဲ့လာပြီးတော့ပေါင်းတာမမုံသူ့ကိုယုံကြည်အောင်သူလောက်ပြီးတော့သူ့အကောက်တွေမမုံချဲအောင်လူတွေသူ့အကောက်တွေသိအောင် follow အောင်လုပ်နောက်ဆုံးတော့ကွာမမုံနဲ့ပြောမှာပြလို့ SAW နဲ့မမုံနဲ့ကွဲသွားအောင်အဲ့ဒါသူတို့တွေကစိုးစားနော်တော့ဝယ်ရင်တော့လေဗလဲအဲ့ဒီဗလဲဖြူဖြူမိုးမမုံနဲ့ဦးကျော်သူရန်ဖြစ်အောင်ကတနာတွေတက်အောင်ဟိုလက်တွဲလို့မရတော့အောင်အဲ့ဒါလည်းသူတို့စူးစမ်းပြီးလုပ်တယ်မမုံနဲ့လာပြီးတော့ခြိကတဲ့လူတွေအားလုံးနောက်ဆုံးတော့ပြဿနာတွေပြန်တော့စားတယ်ပြီးအဲ့လိုမျိုးအမြဲတမ်းပဲနော်အခုမကောက်ပြီးတော့နောက်ဆုံးတော့မမုံသူ့သူပြောပြတယ်မမုံပြောတယ်အမရေအမဘိုးအဲ့ဆေးဝါးတာထင်တာမားပြီးတော့ဘိုးအဲ့ဆေးဝါးကအစည်းအဝေးမှာမသွားတာမဟုတ်ဘူးသွားတယ်ဒါမဲ့ကြားထဲမှာသူ့ကပြက်နေလို့သူ့ကပဲပေါက်နေလို့အဲ့ကြောင့် तू ကားပြန်ပြင်းတဲ့အချိန်မှာကြာသွားတယ်အဲ့ကြောင့် तू ကနောက်ပြီးတော့ပြန်မောင်းဆက်ပြီးတော့မောင်းတယ် तू အဲ့ဒီအစည်းအဝေးမှာမရောက်ခင်မှာပဲမြင်အောင်လိုက်လာပြီးတော့ဘုံကျဲလိုက်တာအဲ့ဒါကိုလေသူ့ကိုပြောပြပြီး तू အော် तू ကနားလဲတယ်အော်ဟုတ်လားမို့ရေးတယ်မသိဘူးလေလူတွေကပြောပြပြောတယ်ဆိုတော့အမတို့ကအေးမိုးကဒီမျိုးပြောပြတော့အမသိပြီညတော့က तू နဲ့စကားပြောပြီးဒီနေ့တနေကုန်ဘိုးအဲ့ဆေးဝါးကိုနော် तू ကဆွဆွဲချင်တာပေါ့နော်ခုအဲ့ဒီဖုံးမီနေလားဆိုတဲ့အကောင့်ဖုံးမီနေလဲဆေးဝါးကလူသူများဖန်သွားပြီးတဲ့နောက်ပြီးတော့ comment မှာသူများသမီးတဲ့ဘိုးအဲ့သူများဖန်သွားတာစစ်ကွေလားမဟုတ်ဘူးတဲ့စစ်ကွေလားမဟုတ်ဘူးတဲ့ပြောတယ်အဒီဒီဘက်ကလူဘိုးအဲ့ဆေးဝါးကိုဖန်သွားတယ်တဲ့အာနမ်တော့တချို့သူရဖွဲ့သားတွေလည်းအဲ့ဒီကောင်မကြီးဖွဲ့သားနော်လာပြီးတော့ရေးတယ်ဖမ်းသွားတာပေါ့သူများတွေကသိတယ် तू ကမသိဘူးလေ तू ကမသိဘူးကျွန်တော်တို့စဉ်းစားနင်တို့စဉ်းစားကြည့်လေ SAW ဘာတွေလောက်လဲဆိုတာကြည့်စမ်းပြီလို့ကြည့်စမ်းဟိုက်ခွေးလိုမျိုးမဟောင်းနဲ့နော် SAW သာဒလန်ဖြစ်လို့ရှိရင်တက်သေးအထောက်ထားနဲ့လာပြီးတော့ခြာပြနော်ပြီးတော့ SAW ကိုကိုက်လို့မနိုင်လို့ SAW စစ်ကြောင်ကဒီလိုလောက်တယ်ရဲတွေဖမ်းပြီးတော့ပြန်ပြီးတော့လွတ်တယ် SAW စစ်ကြောင်ဒီလိုလိုစကားနဲ့မပြောနဲ့တက်သေးထောက်ထားနဲ့အကလုံးခြာပြအမှန်အကန်နဲ့ခြာပြနော်အမေကလည်းစပြတယ်လိုင်းပေါ်မှာအောက်တူနဲ့ဖွင့်ပြီးတော့မျက်နှာလဲပြလို့မရဟိုတတင်းတင်ဟိုတတင်းဟိုသူများတတင်းလိုက်ပြီးတော့နေလိုင်းပေါ်မှာတနေကုန်တင်သူရကောက်တယ်မှာမျက်နှာလဲမတင်ဘူးငါပြတော့မယ်နော်ဒီအကောက်ဆိုမမို့ပြလိုက်လို့ရှိရင် DPDA တွေရဲ့အတိုင်းဝိုင်းမှာသူ့ကိုကလုံးသိတယ်နော်သူ့ကိုကလုံးသိတယ်မမို့ပြလိုက်လို့ရှိရင်မမို့ရအလူစင်လာပဲပြည်သူမျိုးဆိုသူ့ကိုကလုံးသိတာဒီကမမို့အစားတော့ကစိတ်ချညတော့ကသူနဲ့စကားပြောတာသူနားလဲပြီနော်အမလေးပြီးတော့သူဆက်ပြီးတော့တိုက်ခဲ့တယ် SAW မသေးတာကိုသူလောက်မကျန်တော့ဘွက်တခိုးမမိတင်အဖွဲနဲ့အဲ့ဒီဒေါင်းသွေးနီနော်ဒေါင်းသွေးနီနဲ့နောက်ပြီးတော့ဟိုဒါဘွန်ကော်ပရာစစ်ကြောင့်ကဒါဘွန်ရဲ့ခွေးပေါ့ပြောမယ်ဆိုရင်သူ့ရဲ့နာမည်ကစိုးမျိုးသူနော်စိုးမိုးသူမဟုတ်နော်စိုးမျိုးသူကဘိုး SAW ကပြောလဲဆိုတော့နေစစ်တတ်တာငါတို့သဘောကျတယ်တဲ့နေစစ်ကိုစိတ်ဝင်စားငါတို့ဗာကျန်နေရလက်တစ်ဖက်နဲ့လက်ပြတစ်ဖက်နဲ့လက်တစ်ဖက်နဲ့ကြံပြီးတော့တဲ့စစ်ကြောင်းတွေထောင်ပြီးတော့တဲ့ PDF တွေတင်အောင်လုပ်တဲ့ကောင်တဲ့
อาบ่วยสิว่าเปียนเนาะเปียนดาบอนเยคุยอ่ะเนาะซูมิโอตูเยกาวเยมีตินโดอพั่วดิมะหน่วยอูเมลาเนาะเปียนยินๆเลลาออมมะลีตรุลงอ่ะไม่จินน่ะบูเปียวเอสเซว่าไม่เตรากูตรุไม่จินน่ะบูเนาะเปียว NSC เยพั่วกะ BJ พั่วกะสู้ပြီးတော့ပြီးတော့ရေစုပြီးတော့ SC ဝါတွဲလာလူတွေကလုံးသေးတယ် SC ဝါကမသေးဘူးဒီကောင်တလန်ပေါ့အဲ့လိုမျိုးဝိုင်းပြီးတော့ပြောနေကြတယ်လူတွေကကလုံးသေးတယ်အဲ့ဒါကိုစဉ်းစားရက်လာစဉ်းစားရက်လာလူတယောက်ကိုတလန်လို့ဆွဆွဲမယ်လူတယောက်ကိုလူတတ်သမားလို့ဆွဆွဲမယ်ရိုးရိုးလူလည်းမဟုတ်ဘူးဆွဆွဲလိုက်တာ PDF ကောင်းဆောင်ပို့ SC ဝါကွာနော်ဆွဆွဲလိုက်တာလက်တစ်ဖက်ကိုစုံစမ်းပို့ SC ဝါဒီတော်လိုင်းမှာအမြင်နဲ့ပဲတိုက်နေတဲ့ပို့ SC ဝါကတလန်လို့ဆွဆွဲလိုက်တဲ့အချိန်မှာငါထောက်ဖို့တယောက်နေနဲ့ငါပြည်သူတရားနဲ့ငါဘယ်လိုမျိုးစိတ်ထားရမလဲပြီးတော့စဉ်းစားကြည့်စဉ်းစားကြည့်နော်စဉ်းစားကြည့်စဉ်းစားကြည့်ပါနော်ပြီးတော့သူပြောတယ်အခုမမို့ပြောတယ်အဲစေဝါတာတလန်ပြည့်ရင်တဲ့အကောင်လုံးသေတာစာပြီးပေါ့တဲ့အခုလည်းအများကြီးပဲသေတာလေတဲ့ပြောတယ်အဲ့တော့သူပြောစင်တာဘယ်နည်းနဲ့မဆိုအဲစေဝါကတလန်တလန်လို့သူကထိုးချခြင်းနဲ့ဆွဆွဲခြင်းနဲ့အဲစေဝါတလန်ပြည့်ကိုပြည့်ရမှာပေါ့နော်အဲ့ဒါသူတို့ဖြစ်နေတာပြီးတော့အဲ့ဒီတိုက်ပွဲတာဘိုးအဲ့စီဝါတာတည်သွားလို့စီရင်ဘိုးအဲ့စီဝါလည်းတလန်ဖြစ်စရာမလိုတော့ဘူးဟုတ်လားသူရဲကောင်းတောင်းဝန်ကြေသွားပြီးတည်သွားပြီးသူတို့ရံငိုပြမယ် rip လို့သူတို့တင်ပြမယ်ဘိုးအဲ့စီဝါဗီဒီယိုဖိုင်တွေတပ်ပုံတွေသူတို့တင်ပြမယ်ထုံးစံအတိုင်းပေါ့ပြီးတော့အခုအဲ့စီဝါမတည်လို့အဲ့စီဝါတလန်ဖြစ်တယ်အဲ့စီဝါမတည်လို့အဲ့စီဝါကလိန်တယ်ဝိုင်းပြီးတော့တင်ထားတဲ့စာတွေလည်းလေအရန်ကိုယုံဖို့ကောင်းဘယ်နှကောင်တင်လဲဆိုတာငါပြမယ်နော်ဘသူပါလဲဆိုတာနော်မောင်ပြောတယ်အဲ့စီဝါကိုအပြော့နေနဲ့သူတို့စူးစားပြီးတော့လုတ်တယ်အပြော့နီနဲ့မရလို့စင်เนาะအချမ်းနီနဲ့သူတို့လုတ်မယ်ဘိုးအဲ့စေဝါမအလာလိုက်ပြီးတော့ကျဲတာဒီစိုက်မရောတာမှမကဘူးမူဗီနဲ့ဘိုးအဲ့စေဝါစစ်ဖွင့်တော့လည်းမအလာသူ့ကိုဝိုင်းပြီးတော့ကျဲတာဒရုန်းရောတင်ကာရောတိမ်ဘောရောပြီးတော့ဘိုးအဲ့စေဝါ PDF တွေကြားတယ်တိကက်တွေရတာလည်းများတယ်မမို့ပြောပြတယ်နော်မူဗီနဲ့တော့ဆိုရင်ဘိုးအဲ့စေဝါစီးတဲ့နေရာတိုင်းမအလာဘုံနဲ့လိုက်ပြီးတော့ကျဲတယ်ဘိုးအဲ့စေဝါတို့နောက်ဆုတ်လားနောက်မဆုတ်ဘူးရအောင်စခန်းတွေသိမ်းတယ်โอเคဒါကတော့ဘွေစီဝါရဲ့သတင်းအတူလေးပဲဖြစ်ပါတယ်เนาะအစားဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ဒီဘွေစီဝါကလည်းဒီဘုံကျင်းမှုကနေလွတ်မြောက်သွားတယ်ဆိုတာတိရတဲ့တကယ်ပဲဝမ်းသာပါเนาะโอเคကျွန်တော်ခဏနေကြရင်လည်းသတင်းအစုံတင်ထားတဲ့သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်လာခဲ့ပါမယ်เนาะအားလုံးကိုကျေးဇူးတင်ပါတယ်